တ်ကြီးအားလုံးပဲမင်္ဂလာပါရှင်။ဘက်စီ TV ကနေကြိုဆိုလိုက်ပါရစေ။ဒီတစ်ခေါက်ဘက်စီပရိသတ်ကြီးကိုပြပြပေးချင်တာကတော့တံမြတိတွေအမဲ့လုံပြီးပုတ်ခတ်နေတဲ့အခါမှာလွှတ်မပစ်ပဲကောင်းကောင်းကြီးဘလို့အသုံးချမလဲဆိုတဲ့အကြောင်းအရာမျိုးလေးပဲဖြစ်ပါတယ်။အိမ်တည်းရဲ့မိဖို့ကြောင့်မှအမဲ့လုံသွားတဲ့အသီးနှံမျိုးပုတ်တိုးကန်ဒီအသီးနှံမျိုးကိုလွှတ်ပစ်ဖို့ပဲစိတ်ကူးရကြပါတယ်။မှန်ပါတယ်။တချို့အသီးတွေကအမဲ့လုံတာကြီးကိုစားမိရင်ဝမ်းပိုက်ထိကြိုက်တာမျိုးတွေဖြစ်စေပါတယ်။မစားဘဲဒီတိုင်းထားမယ်ဆိုရင်တော့အနတ်တက်မကောင်းပဲနဲ့မိဖို့ကြောင့်ညစ်ညမ်းစေပါတယ်။ဒါပေမဲ့တံမြသီးတွေအမဲ့လုံပြီးပုတ်သွားရင်တော့ချက်ချင်းလွှတ်ပစ်စရာမလိုပဲနဲ့မိဖို့ကြောင့်အတွက်အကျိုးရှိတဲ့အရာတွေကိုဖန်တီးလို့ရပါသေးတယ်။တံမြသီးအမဲ့လုံတွေအပုတ်တွေကိုရေးဆေးပြီးအစိတ်လေးတွေလှီးပါ။ပြီးရင်ပလတ်စတစ်ဘူးအချီတွေကိုထည့်ထားပါ။ရေနှဲငယ်ထည့်ပါ။ရေနဲ့တံမြသီးအစိတ်လေးတွေရောထားတဲ့ဘူးကိုပြုတ်လုခိုင်းတာအကြောင်းရင်းရှိပါရဲ့။ဒီလိုရေစိမ်ထားတဲ့တံမြသီးအဖက်တွေကိုငါးတွေအသားတွေကိုဆေးကြောတဲ့အခါမှာအကျိုးရှိရှိအသုံးချလို့ရပါတယ်။ငါးရဲ့အညီနဲ့တွေအသားရဲ့အစိမ့်နဲ့တွေကိုရေဆေးကြောတာထက်တံမြသီးရေနဲ့အစိမ့်ပြီးဆေးကြောတာကပိုပြီးထိရောက်မှုရှိစေတယ်ဆိုတာကိုယုံပါ။ကဲခုချက်အစပြီးတော့အမဲ့လိုပြီးပုတ်ခတ်နေတံမြသီးတွေကိုဒီလိုလေးအကျိုးရှိအောင်အသုံးချလိုက်ရအောင်။ဒီလိုဘူတုဒရဝေရအကြောင်းအရာတွေနဲ့အတူအလှပနဲ့ပတ်သက်တဲ့ကဏ္ဍတွေထူးဆန်းထွေလာအဖျားဖျားတွေကိုမယိုးနိုင်အောင်တင်ဆက်ပေးသွားမှာဖြစ်လို့ PCTV ကိုအမြဲဆောင်ကြည့်အားပေးဖို့မမေ့နဲ့နော်။